ဒီနေ့လည်းကျွန်တော်သုံးလုံးမားလိုက်တဲ့စကားလုံးလေး၅လုံးပြင်ဆင်ထားတယ်။ပထမတစ်ခုက confidence in သူရဲ့နောက်မှာ in လိုက်ပါတယ်။ I have confidence in myself ငါငေါငါယုံကြည်မှုရှိတယ်။သူရဲ့ပြောင်းပြန် in confidence ကိုလည်းသုံးကြတယ်။သူရဲ့အိဗေကငကိုကြားပေါ့နော်။တခြားသူတွေမသိစေပဲ။ဥပမာအနေနဲ့ဆိုရင် I'd like to tell you something in confidence ငါမေးတော့တစ်ခုခုတခြားလူတွေမသိစေပဲငကိုကြားပြောချင်တယ်ပြောစရာရှိတယ်ပေါ့နော်နောက်တစ်ခုကတော့ conform to စီမံစည်းကမ်းအတိုင်းလိုက်လို့တာပေါ့နော် we got to conform to the rules ငါတို့ကစီမံစည်းကမ်းတွေအတိုင်းလိုက်လို့ရမယ်ပေါ့နော်အဲ့ဒါနဲ့ခက်စင်စင်တူတယ်သူကတော့ which နဲ့ပဲသုံးတယ် complying with complying with ဆိုတာတခြားလူကတရားရောက်ကကိုယ်ပြောတဲ့ဟာကိုပြောတဲ့အတိုင်းတတဝေမသိမ်းလိုက်လို့တာပေါ့နော်အဲ့ဒါကို complying with နဲ့သုံးပါတယ် We will comply with your request. Main town ဆိုတဲ့အတိုင်းငါတို့က comply with လိုက်လုပ်ပါမယ်ဘောနော်အားလုံးသိကြတယ် congratulate ကို on နဲ့တွဲသုံးလို့ရှိပါတယ် Let me congratulate you on your success. ငါမင်းကိုမင်းရဲ့အောင်မြင်မှုအပေါ်မှာဘောနော်အဲ့လို on နဲ့တွဲသုံးလို့ရှိတယ် congratulate လုပ်ပါရစေပေါ့နောက်တစ်ခုကတော့အားလုံးလည်းသိကြတယ် consists of ပါဝင်တာဘောနော် A year consists of 12 months.တနည်းမှာ12လပေါင်းဝင်နေပေါ့နော်နောက်တစ်ခုကတော့အတော်လေးမားတဲ့ကြတယ် cavort ဖုံးအုပ်နေတာသူ့ကို in ဒါမှမဟုတ် which နဲ့တွဲသုံးလေးရှိတယ်ပေါ့နော်ဥပမာတောင်တွေကို snow နင်းနဲ့ဖုံးအုပ်နေတဲ့အစဉ် the mountains are covered in snow ဒါမှမဟုတ် the mountains are covered with snow လို့သုံးပါမယ်နော် covered by snow မဟုတ်ပါဘူး